Uh, All right, Mingalaba, everybody. Hello, Church Ming of La Wind, Vare. everybody here. The Church of Wind's the first time they've been with us, Philip. Is that right? Oh, yes, Chuchu Wen. Yeah. Church of Wind. All right. See, this a Hey, Lily Kind, Chuchu Wen, and my Susu A. They are from the same village. But I oh, think right now Chuchu Wen is working in Yangon. And so she joined us today. Welcome to the you're class. a show, right? You said a show tribe. Yeah. Yeah. Mhm. Okay, let's begin. All Some right. feel like Jai on. Mhm. We 2 weeks ago gave an introduction to James. ဒီပြီးခဲ့တဲ့နှစ်ပတ်လောက်ကကျွန်တော်စပြီးတော့မှယာကုပ်ဩဝါဒစာနဲ့ပတ်သက်ပြီးတော့မှဏိဒာန်ဒါမှမဟုတ် mixed ခြင်းကိုကျွန်တော်လေ့လာခဲ့ပါတယ် Would you record brother? I am, yes, sir. Okay. Today we're going to do a study of James chapter 1. ဒီနေ့ကျတော့ယာကုပ်အခန်းကြီး1ကိုစပြီးတော့မှလေ့လာတော့မှာဖြစ်ပါတယ် Here is an outline of the chapter. တခုဟာကဒီယာကုပ်ဩဝါဒစာကိုဒီလေ့လာဖို့ပို၍လွယ်ကူစေဖို့ရန်ဒီအပိုင်းလေးနဲ့ပိုင်းခြားလိုက်တဲ့ဒီကြောရိုးလေးဖြစ်ပါတယ် In chapter 1, verse 1, we have a greeting. အခန်းကြီး1အခန်းငယ်မှာကျွန်တော်တို့ဒီနှုတ်ဆက်ခြင်းကျွန်တော်တို့တွေ့ရပါတယ် And then we have two major sections. အဲ့ဒါပြီးမှအတိကအပိုင်းနှစ်ပိုင်းပိုင်းလိုက်တာတွေ့ရပါတယ် Chapter 1, verse 2 through 18. အခန်းကြီး1အခန်းငယ်2ကနေ18ကြတော့ deal with the testing of faith. ယုံကြည်ခြင်းကိုစမ်းစစ်ခြင်းနဲ့သက်ဆိုင်တာဖြစ်ပါတယ် You have joy and trials in verses 2 through 4. အဲ့ဒီအားလေးကိုထပ်ပြီးမှပိုင်းလိုက်တဲ့အခါမှာအခန်းငယ်2ကနေ4ထဲမှာစုံစမ်းစစ်ဆေးခြင်း၌ဝမ်းမြောက်ခြင်း Then you have wisdom from God for trials, verses 5 through 8. နောက်အခန်းငယ်9ကနေ10ထဲမှာဆိုလို့ရှိရင်စုံစမ်းစစ်ဆေးခြင်းခံယူနေတဲ့အချိန်ခါမှာဘုရားသခင်ထံမှလာသောပညာအကြောင်းတွေ့ရမယ် You have the place of the rich and poor before God, verses 9 through 11. နောက်အခန်းငယ်9ကနေ17ထဲမှာချမ်းသာတဲ့သူဖြစ်စေဆင်းရဲတဲ့သူဖြစ်စေဘုရားသခင်ရှိမှောက်၌သူ့နေရာနဲ့သူရှိတယ်ဆိုတဲ့အကြောင်းတွေ့ရမယ် Reward for those who endure, verse 12. အခန်းငယ်7မှာဒီမှာဆိုလို့ရှိရင်တီးခံသောသူများရရှိသောအကျိုးကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်ပါတယ် And the process of temptation, verses 13 through 18. အခန်းငယ်73ကနေ78မှာဆိုလို့ရှိရင်စုံစမ်းနှောက်ယှက်ခြင်းတဲ့သူကျွန်တော်တို့ဒီဘယ်လိုနည်းနဲ့ပါသွားပါတယ်လဲဆိုတဲ့အကြောင်းဖြစ်ပါတယ် Okay, and the next section goes from 1:19 through 27. ကိုဒုတိယအပိုင်းကျတော့ဘယ်ကနေလဲဆိုလို့ရှိရင်အခန်းကြီးတဲ့အခန်းငယ်19ကနေစပြီးတော့မှ21အထိဖြစ်29အထိဖြစ်ပါလိမ့်မယ်အခန်းကြီး1ပေါ့နော်အဲ့ဒါကြတော့ Just 1 second, I'm going to have to resave this. All right, and that section deals with hearing and doing the word. အခုဒီမှာဒီယာကုပ်ဩဝါဒစာအခန်းကြီး1လေးကိုလေ့လာမှုပူ၍လွယ်ကူအောင်အပိုင်းလေးနဲ့သူကြောရိုးလေးပေးလိုက်တာဖြစ်ပါတယ်နော်အဲ့ဒီနံပါတ်3အကြီးမှာဆိုလို့ရှိရင်အခန်းကြီး19မှ29မှာဒီနှုတ်ကပတ်တရားတော်ကိုကြားနာ၍ဒီကျင့်ခြင်းဆိုတဲ့အကြောင်းဖြစ်ပါတယ် First, you have hearers of the word. ကာကြီးမှာဆိုလို့ရှိရင်ဒီအခန်းငယ်19ကနေ21နှုတ်ကပတ်တရားတော်ကိုကြားနာတော်သူများ Then you have doers of the word. နောက်အခန်းငယ်22ကနေ25မှာဆိုလို့ရှိရင်နှုတ်ကပတ်တရားတော်အတိုင်းကျင့်တော်သူများ Then you have true practical religion before God. နောက်ဒီတတိယမှာဆိုလို့ရှိရင်နံပါတ်3မှာအခန်းငယ်26မှ29ဆိုလို့ရှိရင်ဖျားသခင်ရှိတော်၌စစ်မှန်၍ဒီလက်တွေ့ကြသော
ဒီဘာသာဆိုတာဘာလဲဆိုရဲတွင်တင်ချင်းဒီအရာလေးကအခန်းကြီး1ရဲ့ဒီ outline အကြောရိုးလေးဖြစ်ပါတယ် All right, so let's notice our first section and look at the greeting. ဒီမှာကျွန်တော်တို့ဒီပထမအပိုင်းလေးကိုကျွန်တော်ကြည့်ရအောင် Let's read verse 1 together. အခန်းငယ်1ကိုယာကုပ်ခန်းကြီး1အခန်းငယ်1ကိုတို့တကွဖတ်ရအောင်ဖျားသခင်နှင့်အရှင်ယေရှုခရစ်ကျွန်ငါယာကုပ်သည်အရရတို့၌ကွဲပြားသော12ပါးသောအမျိုးတို့ကိုမေတ္တာနှင့်ကြားလိုက်ပါ၏ James begins as most epistles do. ယာကုပ်ကဒီဩဝါဒစာကိုကျန်တဲ့ဩဝါဒစာတွေအစပြုတဲ့ပုံစံနဲ့ပဲသူအစပြုပါတယ် As noted in our introduction, this is James, the Lord's brother. ဒီမှာယာကုပ်ကသူ့ကိုယ်သူသခင်ယေရှုရဲ့ညီလို့ပြောမှာသူကျွန်လို့ပြောတာဖြစ်ပါတယ် In Galatians chapters 1 and 2, we learn that he is a leader in the Jerusalem church. ဒါနဲ့ဂလာတိထဲမှာကျွန်တော်ကြည့်တဲ့အခါမှာဒီယာကုပ်ဟာယေရုရှလင်အသင်းတော်မှာသူဒီတင်းအုပ်လူကြီးတယောက်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ် He simply identifies himself as a servant of God. သူ့ကိုယ်သူဒီမှာခရစ်တော်ရဲ့ကျွန်ဖျားသခင်ရဲ့ကျွန်ဟုသူ့ကိုယ်သူခေါ်ထားပါတယ် He does not rely on his physical relationship with Jesus. သူနဲ့ယေရှုနဲ့အသွေးအသားတော်ဆက်မှုအပေါ်မှာသူမိကူတာမဟုတ်ဘူး However, he does identify his spiritual connection. He is Jesus' servant. ဒါမဲ့သူနဲ့ယေရှုနဲ့ဆက်ဆက်မှုကဝိညာဉ်ရေးရာမှာဆက်ဆက်မှုနဲ့ပေါ်ပြတဲ့အခါမှာသူဒီယေရှုရဲ့ကျွန်အဖြစ်နဲ့သူကိုယ်သူပေါ်ပြပါတယ် In the Old Testament, servant of God is applied to many heroes of faith. ဒီဖျားသခင်ရဲ့ကျွန်ဆိုတဲ့စကားလုံးကိုဓမ္မဟောင်းထဲမှာလူပုဂ္ဂိုလ်မျိုးများစွာနဲ့အမျိုးမျိုးကိုရည်ညွှန်းပြီးတော့မှသုံးထားပါတယ် One example is Moses, Deuteronomy 34:5. ဒီဥပမာအနေနဲ့ဒီမောရှေကိုဖျားသခင်ရဲ့ကျွန်လို့တရားဟောရာချက်အခန်းကြီး34အခန်းငယ်9မှာပေါ်ထားပါတယ် David, Jeremiah 33:21. နောက်ဒါဝိဒ်ကိုလည်းဖျားကျွန်ကိုယေရမိ33အခန်းငယ်21မှာခေါ်ထားပါတယ် Paul also refers to himself this way in the beginning of some of his letters. နောက်ပေါလုကိုယ်တိုင်ကလည်းပဲသူရေးတဲ့ဩဝါဒစာရဲ့အထဲမှာသူ့ကိုယ်သူဖျားသခင်ရဲ့ကျွန်ယေရှုခရစ်ရဲ့ကျွန်ကိုသုံးလေးရှိပါတယ် The 12 tribes of the dispersion အ references ရရ၌ကွဲပြားသော12ပါးသောအမျိုးဆိုတာ represents the Christians that were dispersed around Jerusalem. ဒါဟာယေရုရှလင်မြို့ကနေပြီးတော့မှလွင့်သွားတဲ့ခရိယာများကိုရည်ညွှန်းတာဖြစ်ပါတယ် In Acts 8:4, we learn they were dispersed because of persecution. ဒီတမန်တော်အခန်းကြီး8အခန်းငယ်4မှာယေရုရှလင်မြို့မှာညှင်းဆဲခြင်းစတင်ခဲ့တဲ့အတွက်ကြောင့်မို့လို့ခရိယာနီအားလုံးအနေနဲ့ရရသို့ပြန့်နှံ့သွားခဲ့တာဖြစ်ပါတယ် James is probably writing to Christians to which he used to minister. ဒါနဲ့ယာကုပ်ကသူဒီဘာလဲယေရုရှလင်မြို့မှာရှိစဉ်တုန်းကသူဟောပြောပြီးမှသူဟောပြောခဲ့တဲ့သူတွေအခုလွင့်သွားတဲ့သူများထံသို့သူဒီစာကိုရေးလိုက်တာဖြစ်ပါတယ် Beginning in verse 2, he discusses joy in trials. အခန်းငယ်2ကနေစပြီးတော့မှစုံစမ်းစစ်ဆေးခြင်းကြုံတွေ့ရတဲ့အခါမှာဝမ်းမြောက်ခြင်းဆိုတဲ့အကြောင်းကိုစပြောလာပါတယ် Let's read verses 2 through 4. အခန်းငယ်2ကနေ4ကိုကျွန်တော်တို့ဖတ်ရအောင်အခန်းငယ်2ကနေ4တယောက်လောက်ဖတ်ပေးပါလား ငါညီကိုတို့သင်တို့ရဲ့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တိခတ်ခြင်းကိုတိုးပွားစေတတ်သည်ဟုသိမှလျက်
အချူရအပြားပြားဆိုတာနောက်ဆက်ခြင်းနဲ့တွေ့ကြုံတော့ကဝမ်းမြောက်စရာအကြောင်းတက်တက်ဖြစ်တည်ဟုမှတ်ကြလော့တင်တို့သည်အလင်းမချွတ်တဲ့ပဲစစ်ဆက်စုံလင်မြအကြောင်းတိခံခြင်းစိတ်သည်တဟောအကုန်စင်ပြုပါစေ As noted, these Christians were being persecuted. Let's go back to Acts chapter 8 and perhaps see. ဒီမှာခရိယာနေညှင်းဆဲခြင်းခံနေကြတယ်ဆိုတဲ့အကြောင်းကိုတမန်တော်အခန်းကြီး၈ကိုပြန်ကြည့်ရအောင် And we might give us some context of what they're going through. အခုယာကုပ်ကရေးတဲ့ခရိယာများကဘယ်လိုအခြေအနေမျိုးမှာကြုံနေကြလဲဆိုတာကိုကျွန်တော်သိရအောင် Let's begin reading in Acts chapter 8 and verse 1 and read through verse 4. တမန်တော်အခန်းကြီး၈အခန်းငယ်၁ကနေ၄အထိကိုကျွန်တော်တို့တစ်ချက်လောက်ဖတ်ရအောင် ထိုအခါယေရုရှလင်မြို့၌ရှိသောအသင်းတော်သည်ပြင်းစွာသောညှင်းဆဲခြင်းကိုခံရသဖြင့်တမန်တော်တို့မှတပါသင်းဝင်သူအပေါင်းတို့သည်ယူဒပြည်ရှမာရိပြည်အရရတို့၌အနှံ့အပြားကွဲပြားကြ၏တရားကိုယူသည်သောသူတို့သည်တတိပံကိုတကြွ၍ပြင်းစွာသောငိုကြွေးမြည်တမ်းခြင်းကိုပြုကြ၏ရှောလူသည်အသင်းတော်ကိုဖြစ်စေလေ၏အိမ်များသို့ဝင်ပြေးလျင်ယောက်ျားမိန်းမတို့ကိုဆွဲငင်၍ထောင်ထဲ၌လှောင်ထားတတ်၏ထို့ကြောင့်အရရသို့ကွဲပြားသောသူတို့သည်လှဲ့လေ၍နှုတ်ကပတ်တော်တည်းဟုသောဤဝန်ဂေလိတရားကိုဟောပြောကြ၏. One thing we learn here is that the church, although persecuted, continued to preach the gospel. ဒီမှာခရိယာနေအသင်းတော်ကညှင်းဆဲခြင်းခံရလို့အနေနဲ့သို့လွင့်သွားခဲ့ကြပေမဲ့သွားလျင်ရာ၌နှုတ်ကပတ်တရားတော်ကိုဟောပြောခဲ့ကြပါတယ်. So what should the Christian's attitude be given this situation? ဒါဆိုဒီအခြေအနေမျိုးမှာခရိယာနေရဲ့စိတ်နေသဘောထားကဘယ်လိုရှိရမလဲ Times of difficulty brings spiritual maturity. ဒီကိုနေထိုင်တဲ့အခြေအနေခက်ခဲကြမ်းတမ်းလာတဲ့အခါမှာကျွန်တော်ဝိညာဉ်ရေးရာမှာပို၍ရင့်ကျက်လာစေပါတယ် He begins this letter with the word joy, often translated greetings in most versions of the Bible. ဒီယာကုပ်ကဝမ်းမြောက်ခြင်းဆိုရမှသူကအစပြုတ်လိုက်တိုင်းကျန်တဲ့ဩဝါဒစာတွေကိုကျွန်တော်ကြည့်တဲ့အခါမှာလည်းဘယ်လိုပြောလို့ရှိလဲနှုတ်ဆက်ခြင်းဆိုရမှသုံးလို့ရှိတဲ့အရာဖြစ်ပါတယ် So he asked them to consider or count it all joy, or consider the joy that trials may bring in one's life. လူတယောက်ရဲ့အသက်တာမှာစစ်ကြောစုံစမ်းခြင်းအရာကိုကြုံတွေ့ရတဲ့အခါမှာဝမ်းမြောက်စရာအကြောင်းဖြစ်သည်ဟုမှတ်ကြလောလို့ပြောပါတယ် The word, Philip, does yours say like consider it or count it all? What does it mean? Say there. Here the consider it or It means that it is a joy. It means to like think it through, like to engage in a process where you're like thinking it, you know what I mean about think through something, like think about the whole process. ဒီနေရာမှာပြောချင်တာကဒီအထူးထူးအပြားပြားသောစုံစမ်းနှောက်ယှက်ခြင်းနဲ့ကြုံတွေ့ရတဲ့အခါမှာအဲ့ဒီအရာတွေကြောင့်ဝမ်းမြောက်တယ်ဆိုတာမဟုတ်ဘဲနဲ့အဲ့ဒီအရာကိုတွေးပြီးမှကြော်လွန်ပြီးမှဖြစ်ပေါ်လာမဲ့အရာကိုရှုမြင်တတ်ဖို့ရာจิตတမှဝမ်းမြောက်စရာဖြစ်လာမဲ့အကြောင်းကိုပြောချင်တာဖြစ်ပါတယ် He's not saying we should be joyful about trials. ဒီစစ်ကြောစုံစမ်းခြင်းအတွက်ဝမ်းမြောက်ရမယ်ဆိုတာမဟုတ်ဘူးနော် What he is saying is if we remain faithful, we're joyful because we can be strengthened in this situation. ကျွန်တော်တို့ဝမ်းမြောက်နိုင်တဲ့အရာကဒီအထူးထူးအပြားပြားသောစုံစမ်းနှောက်ယှက်ခြင်းကြုံတွေ့ရပေမဲ့ကျွန်တော်တို့ဝမ်းမြောက်နိုင်တဲ့တီးခံနိုင်တဲ့တီးခံရင်အဲ့ဒီအရာမှာပူပြီးမှအကျိုးတွေကိုကျွန်တော်ခံစားရမယ်ဆိုတာ
သိခြင်းကြောင့်ဝမ်းမြောက်စရာဖြစ်ပါတယ်တဲ့ The word joy refers to rejoicing over something ဒီမှာဝမ်းမြောက်ခြင်းလို့ပြောတဲ့အခါမှာတစ်ခုခုအရာတစ်ခုခုအပေါ်မှာဝမ်းမြောက်ခြင်းကိုဆိုလိုတာဖြစ်ပါတယ် because of a confident expectation. သူ့မှာစိတ်ချစွာနဲ့မျှော်လင့်နေတဲ့အရာတစ်ခုရှိနေလို့သူဝမ်းမြောက်နိုင်တာဖြစ်ပါတယ် Let's consider another text that makes this same point. ဒီအကြောင်းအရာကိုပဲဖော်ပြတဲ့နောက်ကျမ်းပိုက်တစ်ပိုက်ကိုကြည့်ရအောင် Let's notice Romans chapter 5. ယောမအခန်းကြီး Let's read verses 3 through 5. အခန်းငယ်3ကနေ5ကျွန်တော်ဖတ်မယ်သူမြမကဒုက္ခဆင်းရဲခြင်းကိုခံ၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏အကြောင်းမူကားဒုက္ခဆင်းရဲခြင်းသည်တီးခံခြင်းကိုပြုစုတတ်၏တီးခံခြင်းသည်လည်းတက်တည်ထင်ရှားခြင်းကိုပြုစုတတ်၏တက်တည်ထင်ရှားခြင်းသည်လည်းမျှော်လင့်ခြင်းကိုပြုစုတတ်၏သူမျှော်လင့်ခြင်းသည်ရှက်ကြောက်စရာအကြောင်းနှင့်ကင်းလွတ်၏အဘယ်ကြောင့်နည်းဟုမူကားငါတို့အားပေးတော်မူသောတန်ရှင်းသောဝိညာဉ်တော်သည်ဘုရားသခင်၏မြတ်တာတော်ကိုငါတို့စိတ်နှလုံးထဲသို့ညွှန်းလောင်းတော်မူ၏ This passage in Romans perhaps helps us understand the process James is talking about. ဒီယာကုပ်ကဒီစုံစမ်းခြင်းနဲ့ခံရတဲ့ဝမ်းမြောက်စရာဟုမှတ်ရမယ့်အကြောင်းရင်းကိုဒီယောမကပို့ပြီးမှရှင်းပြတာတွေ့ရပါတယ် The word trials here is used in chapter 1 in two different ways. ဒီဒုက္ခဆင်းရဲခြင်းလို့ဒီမှာဒီယောမကသုံးတာကိုဒီယာကုပ်မှာကြတော့အထူးထူးအပြားပြားသောစုံစမ်းနှောက်ယှက်ခြင်းဆိုတော့မှသုံးတာကိုတွေ့ရမယ် It's used as a trial or a difficulty. ဒီစုံစမ်းနှောက်ယှက်ခြင်းဒါမှမဟုတ်ဆင်းရဲဒုက္ခဆင်းရဲခြင်း It also can refer to temptation, and context determines on what you use. Now ဒီမှာစုံစမ်းနှောက်ယှက်ခြင်းလို့ကျွန်တော်တို့ဒီယာကုပ်ထဲမှာတော့သုံးတာပေါ့နော်အဲ့ဒါနဲ့ဘယ်ဟာကိုရှိညွှန်းနေဆိုတာစကားအဆက်ကပဲဒီခွဲခြားပေးပါလိမ့်မယ် So testing can bring about a positive influence. စစ်ဆေးခြင်းဆိုတဲ့အရာကကျွန်တော်တို့အတွက်အကောင်းဘက်ကိုဦးတည်နိုင်ပါတယ် However, temptation, the result of it, brings forth spiritual death. ဒါမဲ့စုံစမ်းနှောက်ယှက်ခြင်းလို့ပြောတဲ့အခါမှာသူ့ရဲ့ရလက်ကဝိညာဉ်ရေးရတည်ခြင်းကိုပို့ဆောင်နိုင်တယ် The testing produces, some versions say, endurance or steadfastness. ဒီစမ်းစစ်ခြင်းကိုကျွန်တော်တို့ကြုံတွေ့တဲ့အခါမှာတီးခံခြင်းကိုဖြစ်ပေါ်စေတယ်လို့ပြောပါတယ် This refers to the ability to bear up, to hold up under difficult circumstances. တီးခံခြင်းဆိုတာအခြေအနေတွေလူနဲ့အပေါင်းအသင်းတွေဖြစ်စေအခြေအနေကအရှားခက်ခဲပြင်းထန်နေပေမဲ့ခံနိုင်ရရှိခြင်းကိုတီးခံခြင်းလို့ခေါ်ပါတယ် It says we know this is more than just an intellectual process. ဒါဟာစိတ်ထဲမှာခံစားနေရတာတက်မဟုတ်ဘူးเนาะကိုယ်ခန္ဓာပါခံစားနေရတဲ့အရာဖြစ်ပါတယ် It is something that is gained through daily experience. ဒါဟာတနေ့ပြီးတနေ့နေ့စဉ်နဲ့အသက်တာမှာကြုံတွေ့နေရတဲ့အရာမျိုးဖြစ်ပါတယ် The word testing refers to finding the genuineness of something. စစ်ဆေးခြင်းဒါမှမဟုတ်စမ်းစစ်ခြင်းကအရာတစ်ခုခုရဲ့စစ်မှန်မှုအရေးအသွေးအမှန်ကိုဖော်ထုတ်ဖို့ရအတွက်စမ်းစစ်ခြင်းဖြစ်ပါတယ် Philip, are you guys familiar with the crucible, how to test metals with fire? Oh yeah. That's kind of the idea. It's like it's a word that's used to refine metals to see if it's pure. ဒီမှာစမ်းစစ်ခြင်းဆိုတဲ့အရာကဘာနဲ့ခိုင်းတိုင်းလဲဆိုလို့ရှိရင်ရွှေတို့နောက်ပြီးတော့မှဒီတတုတွေကို
အငိအကျေးကိုပြောင်းစေဖို့ရမီးနဲ့ဒီစမ်းစစ်လိုက်တဲ့ပုံစံမျိုးဖြစ်ပါတယ် So let's put all this together. ဒါတွေအားလုံးကိုကျွန်တော်တို့စုပြီးမှကြည့်ရအောင် They have learned by experience that testing produces endurance and a genuine faith. ဒီမှာဒီခရိယာတွေကနှင်းဆဲခြင်းတမမောက်ဒီစမ်းစစ်ခြင်းနဲ့ကြုံတွေ့ရတဲ့အခါမှာအဲ့ဒီထဲကသူတို့ဘာကန်သင်ခန်းစာသင်ယူရလဲတိခံခြင်းနောက်တိခံခြင်းအပြင်သူတို့ယုံကြည်ခြင်းလည်းပဲပူ၍ကြီးထွားလာတယ်ဆိုတာကိုသူတို့တွေ့လာရတယ် So joy is God-centered, not event-centered. ဒီဝမ်းမြောက်ခြင်းဆိုတာဖျားနိုင်အခြင်းဘဟုဖျားနိုင်ဘဟုပြုတ်ခြင်းဖြစ်ပါတယ်ပတ်ဝန်းကျင်၌ဖြစ်ပျက်တဲ့အရာကိုဘဟုပြုတ်ခြင်းမှပေါ်လာတဲ့အရာမဟုတ်ဘူး God is faithful, therefore we must remain steadfast. ဖျားသခင်နေတစ္ဆာရှိသောကြောင့်ကျွန်ုပ်တို့လည်းပဲသူ၌တစ္ဆာရှိနေဖို့လိုအပ်ပါတယ် They could be joyful during testing, ဒီစမ်းစစ်ခြင်းကြုံတွေ့နေရတဲ့အခါမှာဝမ်းမြောက်နိုင်တယ် because they knew God would sustain them and give them strength. ဘာကြောင့်လဲဒီစမ်းစစ်ခြင်းကိုခံနိုင်အောင်ဖျားကသူ့ကိုခွန်အားပေးမှဖြစ်ပါတယ်ဆိုတာသူစိတ်ချလို့ပဲ Also notice in verse 2 it says trials or tests of various kinds. နောက်ခန်းငယ်နှစ်မှာကျွန်တော်တို့အထူးထူးအပြားပြားသောစုံစမ်းနှောက်ယှက်ခြင်းလို့ပြောတယ်နော် This lets us know it's more than just persecution. စစ်ကြောစုံစမ်းခြင်းလို့ပြောတယ်စစ်ကြောစုံစမ်းခြင်းဆိုတာနှင်းဆဲခြင်းတစ်မျိုးတည်းမဟုတ်ဘူး This refers to any type of testing a believer might endure. ကျွန်တော်တို့တဦးတစ်ယောက်ရဲ့အသက်တာမှာစစ်မှန်တကယ်မှန်လားမှားလားဆိုတာကိုစမ်းစစ်တဲ့အရာအားလုံးနဲ့သက်ဆိုင်ပါတယ် Okay. That's verses 2 through 4. Philip, do we need to summarize or give a minute? I think that's it's good enough ဒါအခန်းငယ်နှစ်ကနေ၄ရက်ထိဒီရှင်းပြချက်ဖြစ်ပါတယ် Oh, right, let's brother, move would you please go back one slide that I just saw the last one? Oh, yes, that's it is anything that a believer might endure. Okay, ဒီမှာအထူးထူးအပြားပြားသောဒီစစ်ကြောခြင်းဆိုတဲ့အထဲမှာဘာတွေပါနိုင်လဲခရိယန်တယောက်ကသူဘာတွေတည်ခံဖို့လိုလဲဆိုလို့ရှိရင်ယောဂဝေဒနာတော်လည်းကောင်းဒီညကူများမရှိတယောက်တည်းအထီးကျန်တဲ့ခါမျိုးမှာတော်လည်းကောင်းနောက်ညကူတယောက်ဒီချစ်တဲ့မိခင်ဖခင်ကွယ်လွန်သွားတဲ့အချိန်ခါမှာခံစားရတဲ့ဝမ်းနည်းခြင်းတော်လည်းကောင်းဒါမှမဟုတ်ကိုရဲ့ဒီလုပ်ငန်းတစ်ခုကိုထင်တဲ့အတိုင်းမဖြစ်လာတဲ့အခါမှာစိတ်ပြည့်စရာနဲ့ကြုံတွေ့ရတဲ့အခါမျိုးမှာအဲ့ဒါတွေအားလုံးလည်းပဲကျွန်တော်တို့နေ့စဉ်နဲ့အသက်တာ၌စစ်ကြောစုံစမ်းခြင်းအရာတွေပဲဖြစ်ပါတယ် All right, let's move on to verses 5 through 8. အခုအခန်းငယ်9ကနေ10ကိုကျွန်တော်တို့ကြည့်ကြရအောင်အခန်းငယ်9မှ10 Wisdom from God for trials. ဒီသူစမ်းစစ်ခြင်းတွေနဲ့ကြုံတွေ့ရတဲ့အခါမှာဘုရားသခင်ထံမှလာသောပညာကဘာလဲ Let's read verses 5 through 8 together. အခန်းငယ်9ကနေ10ကိုတယောက်လောက်ပြန်ဖတ်ပေးပါသင်တို့တွင်တစုံတစ်ယောက်သောသူသည်ပညာကိုလိုလျှင်ကဲ့ရဲ့ပြစ်တင်ခြင်းကိုပြုတော်မူပဲခတ်သိမ်းသောသူတို့အားစေတနာစိတ်နှင့်ပေးသနာတော်မူသောဖရာသခင်ကိုတောင်းစေတောင်းထင်ရလိမ့်မည်တို့ရတွင်တွေးတောခြင်းမရှိဘဲယုံကြည်သောစိတ်နှင့်တောင်းရမည်တွေးတောခြင်းရှိသောသူသည်ကလေခတ်၍လှုပ်ရှားတတ်သောလှိုင်းတဘိုးနှင့်တူ၏ထိုသောသူသည်စိတ်နှခွရှိသောသူပြုလေသမျှတို့၌မတည်ကြည်သောသူဖြစ်၍
ထာဝရဘုရား၏လက်တော်မှတစ်စုံတစ်ခုကိုရမည်ဟုမထင်မမှတ်စေနှင့် All right. Notice, so Philip in English and also in Greek as well, but verse 4 ends with lacking in nothing, and then verse 5 picks up with the verb lacks. Does the verb translation do something like that? Oh yeah. So အခန်းငယ်လေးမှာတင်တုသည်အလင်းမချုတဲ့ပဲစိစက်စုံလင်မြေကြောင်းဆိုတော့မှတင်တုသည်စုံလင်မယ်လို့ပြောပြီးမှအခန်းငယ်9မှာတခုခုဒီလူအလင်းဆိုတဲ့စကားလုံးပြန်ပြောလာတယ်နော် hang on. Let me fix something right here. Okay, there we go. So in this paragraph, James instructs his readers ဒီမှာယာကုပ်ကသူ့ရဲ့ပရိသတ်ဒီစာဖတ်တဲ့သူကိုတွင်တင်နေတာဆုံးမနေတာဖြစ်ပါတယ် to have an undivided faith ယုံကြည်ခြင်း၌တင်ရင်းရိုင်နေတဲ့ဒါမှမဟုတ်တင်နှစ်ခွဖြစ်နေတဲ့ယုံကြည်ခြင်းမျိုးမရှိဘူး by asking from wisdom from God. ဘယ်လိုအဖြစ်လဲဖျားသခင်ထံမှလာသောပညာကိုတောင်းဆိုခြင်းအပဒီတောင်းခြင်းအဖြစ်မရင်းရိုင်တဲ့ဒီမကွဲပြားတဲ့ယုံကြည်ခြင်း၌တည်ရှိနေဖို့ရန်တွင်တင်နေတာဖြစ်ပါတယ် Endurance, as we noticed, produces maturity. အထက်ကကျွန်တော်တို့ကြည့်ခဲ့သည့်အတိုင်းပဲတီးခံလင်ဘာရမယ်လို့ပြောလဲကျွန်တော်တို့ပူ၍ရင့်ကျက်လာစေမှာဖြစ်ပါတယ် And maturity is rooted in the wisdom that God provides. Now to ရင့်ကျက်ခြင်းဆိုတာလည်းပဲဖျားပေးတဲ့ဉာဏ်ပညာ၌သာအရင်ခံတာဖြစ်ပါတယ် The passage in verse 4 ends with the verb lacking, and verse 5 picks up with the verb lacks. Now အခန်းငယ်၄မှာဆိုလို့ရှိရင်မစစ်အလင်းမချုတဲ့ပဲလို့ပြောတယ်မချုတဲ့ပဲစစ်ဆက်စုံလင်နေဖို့လို့ပြောတယ်အဲ့ဒီစစ်ဆက်စုံလင်ဖို့ရာလိုအပ်နေသေးတဲ့အရာကဘာလဲအခန်းငယ်9မှာဖျားဌာ၌ပညာကိုတောင်းပါဆိုတဲ့အရာပဲဖြစ်ပါတယ် If we allow God's wisdom to work in our lives, especially in difficulty, အခက်ခဲတွေနဲ့ကြုံတွေ့ရတဲ့အချိန်မှာဘုရားသခင်ထံမှလာတဲ့ပညာအားဖြင့်ကျွန်တော်အသက်တာ၌အလုံးလုံးဆောင်သွားမယ်ဆိုလို့ရှိရင် then we will be lacking in nothing. ကျွန်တော်တို့၌ဒီချုတဲ့ခြင်းမရှိဘဲနဲ့စိတ်ဆက်စုံလင်သွားမှာဖြစ်ပါတယ် But if we feel we are lacking in something, we can ask God's wisdom and He'll give it.နောက်ကျွန်တော်တို့ဒီလိုဒီစုံစမ်းခြင်းတွေနဲ့စမ်းစစ်ခြင်းတွေနဲ့ကြုံတွေ့ရတဲ့အခါမှာကိုယ့်ရဲ့စိတ်ထဲမှာဟာကျွန်တော်တခုခုလိုအပ်နေပါလားဆိုတာကိုသိရင်ဘုရားထံသို့ဉာဏ်ပညာတောင်းနိုင်ပါတယ် There are two concepts, principles that appear in this passage that we'll come back to later. ဒီထဲမှာခုနကကျွန်တော်တို့ဖတ်တဲ့ကျမ်းပိုက်ထဲမှာအကြောင်းအရာနှစ်ခုပါတယ်အဲ့ဒီအကြောင်းအရာနှစ်ခုကနောက်ပိုင်းအခန်းကြီး3ရောက်လာတဲ့အခါမှာပူ၍ဒီကျေပြန့်စွာရှင်းပြသွားပါလိမ့်မယ် We will come back to the fruit of wisdom in chapter 3, 13 through 18. အထက်ရမှလာတဲ့ပညာကဘယ်လိုပုံစံရှိလဲဆိုတာကိုအခန်းကြီး3အခန်းငယ်73ကနေ78ထဲမှာပူ၍ကျွန်တော်တို့ဒီတွေ့သွားပါလိမ့်မယ် And then double-mindedness will come back to in chapter 4 and verse 8. Now စိတ်နှစ်ခွရှိခြင်းဆိုတဲ့အရာကိုအခန်းကြီး4အခန်းငယ်8မှာပူ၍ကျွန်တော်လေ့လာသွားအောင်မှာဖြစ်ပါတယ် Double-mindedness shows a lack of trust in God and His wisdom. စိတ်နှစ်ခွရှိတယ်ဆိုတာဖျားကိုတကယ်မယုံကြည်ဘူးမကူးစားရာကိုပြသတာဖြစ်ပါတယ် This is a person who looks both to God and the world. ဒီလူကဖျားကိုလည်းအားကိုးခြင်းတယ်ဒါမဲ့ဒီလောကဘိုင်းကိုလည်းသူကြည်နေတယ်နှစ်ခွစိတ်ကနှစ်ခွရှိနေတာဖြစ်ပါတယ် Therefore, they're not acting in faith,
as God's wisdom demands. အဲ့ဒီလူဟာဆိုလို့ရှင်ဘုရားသခင်ရဲ့ပညာကတောင်းဆိုတဲ့စိတ်နှခွမရှိဘူးလို့တောင်းဆိုခြင်းနဲ့စန့်ကျင်ဘက်ဖြစ်သောကြောင့်သူဟာဘုရားထံမှလာတဲ့ပညာမရှိသောသူနောက်ဘုရားကိုတကယ်မကူစားသောသူဖြစ်သွားပါတယ် Notice verse 6, the illustration. အခန်းငယ်6မှာပေးတဲ့ပုံဥပမာလေးကိုကျွန်တော်ကြည့်ရအောင် It's like a wave of the sea that goes back and forth. ဘာနဲ့ခိုင်းတိုင်းထားလဲဒီမှာအခန်းငယ်6မှာ လေ ယုံတင်တွေးတောခြင်းရှိသောသူကလေခတ်၍လှုပ်ရှားတတ်သောလှိုင်းတပူနှင့်တူ၏ This person, notice at the end of verse 8, says he is unstable in all his ways. သူသောသူသည်စိတ်နှခွရှိသောသူပြုလေသမျှတို့၌မတည်ကြည်သောသူဖြစ်ပါတယ်တဲ့ He's like the man who built his house upon the sand. ဒီလူဟာတဲပေါ်၌သူ့အိမ်ကိုစောက်သောသူနဲ့အတူတူပဲဖြစ်ပါတယ် He doesn't have the sound foundation of God's wisdom for life. သူ့မှာသူ့ရဲ့အသက်တာအတွက်ဘုရားသခင်ထံမှလာတဲ့ဒီပညာပေါ်၌အခြေခံခြင်းမရှိတဲ့အသက်တာမျိုးဖြစ်ပါတယ် So what we learn here is that God's wisdom produces steadfastness. ဒီကျမ်းပိုက်အားဖြင့်ကျွန်တော်ဗာသင်ခန်းစာသင်ရလေဘုရားသခင်ထံမှလာတဲ့ပညာကကျွန်တော်တို့ကိုတည်ကြည်စေပါတယ်တဲ့စိတ်နှခွမရှိဘူးမရင်းရိုင်တော့သူဖြစ်စေတယ် Look at the contrast of verse 3 of chapter 1. အခန်းကြီး1အခန်းငယ်3နဲ့စန့်ကျင်ဘက်ကိုကျွန်တော်ကြည့်ရအောင် And the person in verse 8. အခန်းငယ်10မှာပေါ်ပြတဲ့ပုဂ္ဂိုလ်နဲ့အခန်းငယ်3မှာပေါ်ပြတဲ့ဖြစ်ရရဲ့စန့်ကျင်ဘက်ကိုကျွန်တော်တို့ကြည့်ရအောင် In verse 3 and 4, that person is steady, stable, steadfast. အခန်းငယ်3နဲ့4မှာဆိုလို့ရှိရင်သူတို့သည်တည်ကြည်တော်သူဖြစ်သည်စိဆက်ဆုံးလင်တော်သူဖြစ်သည်လို့ပြောပါတယ် In verse 8, the person is doubting, wishy-washy. Philip, do you know the English for wishy-washy? Yeah. They're you know, see what the point James is making. When one lives by wisdom, one has foundation, or you don't. You're kind of you're unstable. You don't have sure footing. ဒီမှာဒီအခန်းငယ်10မှာကြတော့သူတို့သည်စိတ်နှခွရှိတော်သူဖြစ်ပါတယ်ဟီလာဝါလာလို့ကျွန်တော်ပြောတယ်ပေါ့နော် wishy washy လို့ပြောတယ်တို့အင်္ဂလိပ်လိုကြတော့ဗမာလိုကြတော့ဟီလာဝါလာဖြစ်ပါတယ် how would that translate into Burmese? Wishy-washy, like how would you describe that? I just say that hila wala means hila wala ဆိုတာဘယ်လိုအဓိပ္ပာယ်ရှိလဲပြောပါဦး လာဝလာဘာအကျိုးမှမရှိဘူးပေါ့ဗျာဟိုဟာရှောက်တောင်ပြောမြောက်ပြောရှောက်ပြောတဲ့လူပြောတာ Okay so state anything which may have no meaning Yeah, it means you say one thing and do another, or you can't make up your mind. You're like, yeah, we'll do this. No, we're not going to do this. They just kind of left in a state of like they don't do anything because they don't make any decisions. You know, they're double-minded. You know, so သူတို့ကစိတ်နှခွရှိတဲ့သူဆိုတာတခုပြောလိုက်တယ်နောက်ပြောင်းလိုက်ပြန်ပြီနောက်ဟိုအလုပ်မဲ့ကြာလုပ်မဲ့ဘာတခုမှမလုပ်ဖြစ်ဘူးဟိုပြောဒီပြောအဲ့လိုမျိုးပုံစံပဲဖြစ်နေပါတယ်တဲ့စိတ်နှခွရှိတဲ့သူဆိုတာ So what we learn here is that when we live by God's wisdom, it produces strong character. ကိုဘုရားသခင်ထံမှလာတဲ့ပညာကိုကျွန်တော်ရတယ်အဲ့ဒီအတိုင်းအသက်ရှင်တဲ့သူဟုတ်မဟုတ်ဆိုတာဘယ်လိုအဖြစ်သိရမလဲသူ့ရဲ့အသက်တာ၌ကောင်းမွန်သောအကျင့်စာရိတ္တတွေတည်ရှိနေခြင်းကအော်ဘုရားထံမှလာတဲ့ပညာသူရထားတယ်ဆိုတာကိုသက်သေဖြစ်ပါတယ် Let's look at a few more terms in this paragraph before we move on to verse 9. အခန်းငယ်9ကိုမသွားခင်လေးမှာစောစောကျွန်တော်ဖတ်တဲ့ကျမ်းပိုက်တွေတဲကတချို့ဝေါဟာရတွေကိုစက်ကြည့်ရအောင်
Wisdom is the means by which the godly can discern and carry out God's will. ပညာဆိုတဲ့အခါမှာဒီမှာဖော်ပြတဲ့ပညာဆိုတာကဖျားသခင်ရဲ့အလိုတော်ကိုလူတစ်ယောက်အနေနဲ့ဘယ်လိုဆက်လက်ပြီးတော့မှဒီဆောင်ရွက်သွားနိုင်မလဲဖော်ပြနိုင်မလဲဆိုတာနဲ့ပတ်သက်ပြီးတော့မှရွေးချယ်ဆုံးဖြတ်ချက်ချတတ်ခြင်းကိုဆိုလိုပါတယ် Proverbs 1:7 says it begins with a fear or reverence for the Lord. သူပညာကိုတုတ်တန်ခန်းချစ်တဲ့အခန်းငယ်ခုနှစ်မှာဘယ်လိုပြောလဲထာဝရဘုရားကိုကြောက်ရွံ့ခြင်းဒီပညာရဲ့အချုပ်အခြာဖြစ်သည်ကိုအစပြုပါတယ် He says that we must ask. The word ask here means to ask with urgency. ဒီမှာဒီပညာလိုလင်တောင်းစေလို့ပြောတယ်နော်ဘယ်လိုတောင်းဆိုခြင်းမျိုးလဲအလင်းလိုအပ်နေလို့အလင်းအမြန်တောင်းဆိုခြင်းမျိုးဖြစ်ပါတယ် So when we ask for this discernment, God gives it generously. ဒါနဲ့ကျွန်တော်တို့ဆုတောင်းတဲ့အခါမှာပညာကိုတောင်းရင်ဒီအလင်းလိုအပ်နေလို့တောင်းရင်ဒီဘုရားသခင်ဒီရက်ရောစွာပေးတတ်သောဘုရားဖြစ်ပါတယ် And so a person who doubts, it refers to someone who doesn't fully trust that God will give them wisdom. ဒါကြောင့်တန်တရားရှိတဲ့သူဆိုတာဘုရားကိုတကယ်မကူးစားမယုံကြည်မကူးစားလို့ပဲဖြစ်ပါတယ် So let us learn from this text that we must ask God who gives generously wisdom to all. ကျွန်တော်တို့ပညာကိုတောင်းတဲ့အခါမှာဘယ်လိုလဲကဲ့ရဲ့ပြစ်တင်ခြင်းကိုပြုတော်မမူပဲခတ်သိမ်းသောသူတို့အားစေတနာစိတ်နဲ့ပေးသနာတော်မူသောဘုရားသခင်ကိုတောင်းစေတဲ့တောင်းလင်ရမယ် Notice that James here in this last point right here. James is not exhorting us to ask for knowledge, but for wisdom. ဒီမှာယာကုပ်ကကျွန်တော်တို့ကိုဘဟုတုတကိုတောင်းခိုင်းနေတာမဟုတ်ဘူးဉာဏ်ပညာကိုတောင်းခိုင်းနေတာဖြစ်ပါတယ် Knowledge is obtaining facts that comes through study. ဘဟုတုတဆိုတာကိုလေ့လာရင်းနဲ့အချက်အလက်တွေကိုရယူခြင်းကိုဘဟုတုတလို့ခေါ်ပါတယ် Wisdom is the ability to take that information and apply it. ပညာဆိုတာကိုရထားတဲ့အချက်အလက်များကိုမိမိအသက်တာ၌ကျင့်သုံးခြင်းရှိမှသာလျှင်ပညာဉာဏ်ပညာလို့ခေါ်ဆိုလို့ရပါတယ် And this ability requires God's guidance. အဲ့ဒီစွမ်းစကျွန်တော်တို့၌ရှိလာဖို့ရန်ဘုရားသခင်ရဲ့လမ်းပြခြင်းလိုအပ်တယ် So we must also, as the passage states, be fervent in prayer for wisdom. အဲ့ဒါကြောင့်ဒီကျမ်းပိုက်မှာပေါ်ပြသလိုပညာကိုရဖို့စိတ်အားထက်သန်စွာနဲ့ဆုတောင်းဖို့လိုတယ် All right, let's see what we got here. Oh, what's happened here? Let me see. Let me fix this right here. Give me just a second. Trying to figure out what's happened here. There we go. There we go. Now, do I need to spend any more time on that, Philip? On verses 5 through 8. I think it's good enough. Okay. All right. Now let's move on to the next paragraph and notice the place of the rich and the poor. အခုနောက်ဒီအပိုက်တစ်ပိုက်ကိုကျွန်တော်တွားရအောင်နောက်တစ်ပိုက်ကခန်းငယ်9ကနေ17ကြတော့ချမ်းသာတဲ့သူနဲ့ဆင်းရဲသောသူများရဲ့ဒီနေရာပေါ့နော် Let's read verses 9 through 11 together. အခန်းငယ်9ကနေ17ကိုကျွန်တော်တို့ဖတ်ရအောင် အောက်လိုနှိမ့်ချသောညီကိုသည်မိမိချင်းမြောက်ခြင်းအရာ၌ဝါကြွားဝမ်းမြောက်စေဝေရတတ်သောညီကိုသည်မိမိနှိမ့်ချဆင်းရဲခြင်းအရာ၌ဝါကြွားဝမ်းမြောက်စေအကြောင်းမူကားသူသည်
မြက်ပွင့်ကဲ့သို့ဖောက်ပြန်ခြင်းသဘောရှိ၏နေသည်ပူသောအချိန်နှင့်ထွက်သောအခါမြက်ပင်သည်သွေးချောက်ခြင်းသို့ရောက်၍အပွင့်လည်းကျွေတတ်၏တင့်တယ်သောအသွေးအဆင်းလည်းပျောက်ပြက်တတ်၏ထိုနည်းတူငွေရတတ်သောသူသည်မိမိအမှုအရာတို့၌ညှိုးနွမ်းပျောက်ပြက်ခြင်းသို့ရောက်တတ်၏ Okay, so in this text, you have a passage similar to like Luke 16, where the poor are spiritually rich and the rich are spiritually poor. ဒီမှာဖော်ပြတဲ့အချက်ကဆင်းရဲတဲ့သူကဝိညာဉ်ရေးရမှာချမ်းသာတယ်။နောက်ဒီအဲ့ဒီဒီပြန်လှန်ဖို့တော့လုကာခန်းကြီး18ထဲမှာတွေ့ရတဲ့ဒီဥပမာလေးနဲ့အတူတူပဲဖြစ်ပါတယ်။ So poverty had encouraged them to be humble and have a faith that God requires. ဆင်းရဲတဲ့သူကသူကစိတ်နှိမ်ချလာတယ်နှိမ်ချပြီးတော့မှဖယားကိုကူးစားခြင်းနဲ့စိတ်ပူပြီးတော့မှပွားများစေပါတယ် The rich man must not take confidence in his higher social status. ဒါမဲ့ဒီချမ်းသာတဲ့သူကသူ့ရဲ့စေးစိမ်ကိုပဲကူးစားပြီးတော့မှဝါကြွားလေးရှိတယ်အဲ့လိုမလုပ်ဘူးဒီမှာတုံသင်ထားတာဖြစ်ပါတယ် As we study this letter, it seems there were people from both sides of this, both parts of the social status, poor and rich. ဒါကြောင့်ခုယာကုပ်ကိုကျွန်တော်ကြည့်တဲ့အခါမှာချမ်းသာတဲ့သူတွေလည်းရှိတယ်ဆင်းရဲတဲ့သူတွေလည်းတင်းတော်ထဲမှာအတူတူရှိနေကြတယ်ဆိုတာတွေ့ရပါတယ် This difference between them is temporary. ခုချမ်းသာတဲ့သူနဲ့ဒီဆင်းရဲတဲ့သူတွေကြားထဲမှာရှိတဲ့ခြားနားချက်ကအမြဲတမ်းမဟုတ်ဘူးခဏအရာရည်တာဖြစ်ပါတယ် God is in control. အားလုံးကိုချုပ်ကင်တဲ့သူကဘုရားပဲဖြစ်ပါတယ် And faith in him is the foundation of a Christian. ခရိယာန်ရဲ့အသက်ရှင်ခြင်းရဲ့အခြေခံအုတ်မြစ်ကဒီဘုရားသခင်ကိုယုံကြည်ခြင်းပဲဖြစ်ပါတယ်ကူးစားခြင်းပဲဖြစ်ပါတယ် So we must ask, how is this instruction connected to the previous verses? ဒါဆိုအခုဒီမှာချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူကြောင့်ပြောလာတာဆိုတော့အထက်ကအကြောင်းအရာတွေနဲ့ဘယ်လိုဆက်ဆက်မှုရှိလဲဆိုတာကိုစဉ်းစားရမယ် Let's see, how do I want to say this? The church must understand where true riches lie. ခရိယာန်ဒီအနေနဲ့စစ်မှန်တဲ့ချမ်းသာခြင်းဆိုတာဘာလဲဆိုတာသိနားလည်ဖို့အရေးကြီးတယ် Both poverty and riches could be trials or testing that causes one to stumble. ဒါပေမဲ့အခုချမ်းသာခြင်းတော်လည်းကောင်းဆင်းရဲခြင်းတော်လည်းကောင်းကျွန်တော်တို့အတွက်ဒီစမ်းစစ်ခြင်းဖြစ်သွားနိုင်တယ်ဆိုတာကိုကျွန်တော်တို့တတိထားအပ်တယ် And God's wisdom is needed to be able to live faithfully in both circumstances. အဲ့ဒါကြောင့်ဒီမှာချမ်းသာတဲ့သူလည်းပဲသူ့ရဲ့ချမ်းသာခြင်းနဲ့အမျှစုံစမ်းခြင်းရှိတဲ့ကဲ့သို့ဆင်းရဲတဲ့ခါမှာလည်းပဲဆင်းရဲတာနဲ့အခြေအနေအရာလည်းပဲဒီမှာသူ့အတွက်စမ်းစစ်ခြင်းတွေအများကြီးရှိပါတယ် Thus, he concludes, let's say, so because we have to understand all earthly situations are temporary. ဒါတွေအားလုံးကိုကျွန်တော်တို့ဘယ်လိုဒီခါဘယ်လိုဆက်ရမလဲ။အိုးချမ်းသာခြင်းတော်လည်းကောင်းဆင်းရဲခြင်းတော်လည်းကောင်းဒါတွေအားလုံးမမြဲဘူး။ခဏသာယာရည်သဘောကိုကိုကတိနားလေဒီမှာဆက်လက်ပြီးမှသွားလာဖို့ရဖြစ်ပါတယ်။ Those in the Middle East are familiar with a scorching east wind. ဒီအရှိအလေပိုင်းဒေသမှာနေထိုင်တဲ့သူတွေကဒီအရှိဘက်ကလာတဲ့လေဆိုတာဘာလဲဆိုတာကောင်းကောင်းသိကြပါတယ် This wind could come up quickly from the Jordan Valley. အဲ့ဒီလေကယော်ဒန်မြစ်ဝမ်းကနေပြီးမှမြန်ကိုတိုက်လာနိုင်တယ်တဲ့
and from the scorching Egyptian deserts. အဲ့ဒါနဲ့ဒီမှာအေဂုတ်တုမှာရှိတဲ့တဲကနေရကိုသူကဘာလုပ်နိုင်လဲဒီ scorching Scorching would be hot, very hot. ဘယ်လိုဖြစ်လာလဲဆိုလို့ရှိရင်အပူပြင်းတဲ့အရာကိုသူကချက်ချင်းသူကယူဆောင်လာနိုင်တယ်တဲ့ It was called a simoon right here, Philip. A အဲ့ simoon. ဒါကိုသူတို့က simon လို့ခေါ်တယ်တဲ့ These east winds killed instantly plant life because of its intensity. အခုကဒီဘာလဲဆိုလို့ရှိရင်အဲ့ဒီလွင်ပြင်ကလာတဲ့ဒီလေကဟိုတဲကနေရမှာရှိတဲ့အပူပြင်းတဲ့လေကိုသူကတဲဆောင်လာတဲ့အခါမှာအရာတွေဒီအပင်တွေနောက်ပြီးတော့မှဒီအရာအလုံးကိုခြောက်သွေ့သွားအောင်ကိုခက်ခန့်ဒီမြန်ဆန်နဲ့သူကတည်သွားစေနိုင်လောက်တဲ့အပူပြင်းတဲ့တန်ကိုတဲလာနိုင်တယ်တဲ့အဲ့ဒီလေက So what you have here is an illustration of something they were familiar that demonstrates the temporary nature of life. အခန်းငယ်7မှာပြောတဲ့နီဒီပူသောအရှင်နဲ့ထွက်သောအခါဆိုတာအခုအဲ့ဒီယော်ဒန်မြစ်တစ်ဝက်မှာနေထိုင်တဲ့သူတွေကအခုတဲကနေရကအင်မတန်မှပြင်းတဲ့လေကိုပူပြင်းတဲ့အရာကိုတဲဆောင်လာတဲ့အခါမှာမြက်ပင်တွေတွေးချောက်သွားစေနိုင်တယ်အပွင့်လဲကြွေတတ်တယ်ဒီလိုဖြစ်သွားနိုင်တဲ့အရာဟာချမ်းသာခြင်းလည်းဖြစ်တယ်ဆင်းရဲခြင်းလည်းဖြစ်တယ်ဆိုတဲ့သဘောကိုနားလည်စေချင်ပါတယ် Furthermore, the image of withering grass is also found in the Old Testament. ဒီမြက်ပင်တွေတွေးချောက်တယ်ဆိုတဲ့ဒီပုံဖော်ပြခြင်းကိုဓမ္မဟောင်းထဲမှာလည်းကျွန်တော်တို့တွေ့ရပါတယ် So the idea is that if one's going to boast, you don't boast in riches, but in the Lord. အဲ့ဒါကြောင့်လူတဆုံတယောက်တော့သူကသူဝါကြွားခြင်းတယ်ဆိုလို့ရှိရင်တခင်ဖျား၌သာဝါကြွားစေကျန်တဲ့အရာ၌ဝါကြွားစရာမရှိတဲ့အကြောင်းပြောဆိုတာဖြစ်ပါတယ် So both poverty and riches bring enormous pressure. အဲ့ဒါကြောင့်ချမ်းသာခြင်းကတော့လည်းကောင်းဆင်းရဲခြင်းကတော့လည်းကောင်းများစွာသောဒီအခက်ခဲတွေကိုယူဆောင်လာနိုင်ပါတယ် It brings pressure to focus on the world rather than Christ. အဲ့ဒီအရာတွေကဟာဆင်းရဲတဲ့သူကလည်းပဲချမ်းသာခြင်းလုံးတဲ့အခါမှာလောကီဆန်သွားတယ်ဆင်းအချမ်းသာတဲ့သူလည်းပဲပူရချမ်းသာလာတဲ့အခါဝါကြွားလာလောကီဆန်သွားနိုင်တယ်အဲ့ဒီလိုမျိုးမဖြစ်ရဖို့ရအတွက်ဒီရှာကုတ်ကတွင်တင်နေတာဖြစ်ပါတယ် What mattered most is, let's see how do I want to say this. What matters most is the fact that one is living by God's wisdom, steadfast for any circumstance. ဒါဆိုဘာသင်ခန်းစာသင်ယူစရာရှိလဲ ပေါင်းလေ ချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေဒါမှမဟုတ်နှင်းဆဲခြင်းတွေလားဒါမှမဟုတ်ဒီစုံစမ်းခြင်းတစ်ခုခုပဲနဲ့ကြုံတွေ့နေရပါစေဘုရားသခင်ဓမ္မလာသောပညာနဲ့တည်ကြည်စွာနဲ့သစ္စာရှိစွာဆက်လက်အသက်ရှင်သွားဖို့ရမယ်။ဘာကြောင့်လဲဒီမြက်ပင်တွေဒီ6သွေးသွားနိုင်တယ်ဆိုတဲ့အရာကိုယောနာခန်းကြီးလေးအခန်းငယ်8နဲ့ဇေဇကျေလခန်းကြီး19အခန်းငယ်10မှာလည်းတွေ့ထားတဲ့ဒီသဘောကိုနားလည်ဖို့ရမ်းဖြစ်ပါတယ် All right, Phil, did all that make sense? Yeah, that's very good. Some people, they don't see the connection in verses 9 through 11 to the previous verses, you know. I'm Right. one of those. So now, thank you very much for this explanation. I didn't see it until I recently studied it, because the conclusion is verse 12 that both situations are to be steadfast. So အခုကျွန်တော်တို့ဒီဖတ်တဲ့အပိုင်းလေးကဟာဘယ်လိုလုပ်ဒီကြားထဲမှာချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူဒီကြောင်းညက်နေတာအထက်ကအကြောင်းအရာနဲ့နောက်မှာပါလာတဲ့အကြောင်းအရာနဲ့ဆက်ဆက်မှုမှမရှိဘူးလို့ကျွန်တော်လည်းထင်ခဲ့တာဒါပေမဲ့ဘယ်လိုဆက်ဆက်နေလဲအခန်းငယ်7မှာမှသူကအဆုံးသတ်တာကိုဒီကျမ်းကစမ်းစစ်ခြင်းမျိုးစုံနဲ့ကြုံတွေ့ရခြင်းအဲမှာချမ်းသာခြင်းနဲ့ဆင်းရဲခြင်းလည်းပဲစမ်းစစ်ခြင်းဖြစ်သွားနိုင်တယ်အဲ့ဒီကြားထဲမှာကျွန်တော်တို့ဒီအချိန်ဒီမှာလည်းပဲ
ကျွန်တော်တို့တီးခါနေဖို့နောက်ပြီးတော့မှမဝါကြွားမိဖို့နောက်ပြီးတော့မှတည်ကြည်နေဖို့အရာလိုအပ်နေတဲ့အချင်းအရာကိုဖော်ပြနေခြင်းဖြစ်ပါတယ် So now let's read verse 12 together and see the focus and how would I say the end result of a steadfast life. ဒါနဲ့အခုအခန်းငယ်2ကနေအခန်းငယ်17ထိပေါ်ပြထားတဲ့အရာတွေဒီအချင်းတွေဒီလိုဟာမျိုးတွေကြုံရပေမဲ့တည်ကြည်နေမှာလို့ပြောတယ်အဲ့ဒါလို့တည်ကြည်နေမယ်တစ္ဆာရှိနေမယ်ဆိုလို့ရှင်ဘာအကျိုးခံစားရမှာလဲဆိုတာအခန်းငယ်17မှာပြောထားပါတယ်အခန်းငယ်17ကိုဖတ်ရအောင် စုံစမ်းတောက်ရှက်ခြင်းကိုတီးခန့်သောသူသည်မင်္ဂလာရှိ၏အကြောင်းမူကားစစ်ကြောစုံစမ်းခြင်းကိုခံပြီးမှသခင်ဖျားကိုချစ်သောသူတို့အားဂတိထားတော်မူသောအသက်တရဖူကိုရလိမ့်မည် So the crown is giving is a prize or award giving for outstanding performance. ဒီတရဖူကိုပြီးမယ်ဆိုတာစုပေါ့နော်တရဖူကိုပြီးတယ်ဆိုတာဘယ်သူများလဲအကောင်းဆုံးသောသူများဒါမှမဟုတ်ဒီအောင်မြင်သောသူများကိုသာပေးတဲ့အရာဖြစ်ပါတယ် This refers to the victor's crown given during Olympian Games. ဒါဟာသူတို့အချိန်တွေတုန်းကအိုလံပစ်ပြန်ပွဲရှိတယ်အဲ့အိုလံပစ်ပြန်ပွဲကနေပြီးမှအနိုင်ရတဲ့သူများကိုသာပေးလေရှိတဲ့တရဖူဖြစ်ပါတယ် It refers to a wreath made of plants and worn အဲ့ဒီ by ချိန်တုန်းကသူတို့ပေးတဲ့တရဖူဟာလည်းပဲကျူပင်နဲ့လှုပ်ထားတဲ့တရဖူပဲဖြစ်ခဲ့ပါတယ်တဲ့ and it's worn by one who has won a race. အဲ့တော့ဒီအပြီးပြိုင်ပွဲမှာပထမရတဲ့သူကရသွားတာဖြစ်ပါတယ် The idea is that endurance equals victory. ဒါဘာကိုပြတာနေလဲတီးခံခြင်းဒီအောင်မြင်ခြင်းလို့ခိုင်းတိုင်းထားတာဖြစ်ပါတယ် And so we must remain steadfast during times of trials or testing. အဲ့ဒါကြောင့်စစ်ဆေးခြင်းစမ်းစစ်ခြင်းအမျိုးမျိုးအထူးထူးအပြားပြားသောဒီစစ်ဆေးခြင်းတွေနဲ့ကျွန်တော်ကြုံတွေ့ရတဲ့အခါမှာတစ္ဆာရှိနေမယ်တည်ကြည်နေမယ်ဆိုလို့ရှိရင်အောင်မြင်တော်သူဖြစ်မယ် Furthermore, we must remain steadfast during temptation. ကြောင့်စုံစမ်းစစ်ဆေးခြင်းနဲ့ကြုံတွေ့ရတဲ့အခါမှာလည်းပဲကျွန်တော်တို့တစ္ဆာရှိနေဖို့လိုအပ်ပါတယ် Now, remember, the Greek word for testing or trial and temptation is the same. ကျွန်တော်တို့ Greek စကားလုံးမှာစမ်းစစ်ခြင်းဒါမှမဟုတ်စစ်ဆေးခြင်းဒါမှမဟုတ်စုံစမ်းနှောက်ယှက်ခြင်းဆိုတဲ့အဘာသာပြန်တဲ့စကားလုံး Greek စကားလုံးမှာတော့အတူတူပဲ So steadfastness is a consistency that is produced by God's wisdom. ဒါကြောင့်တီးခံခြင်းဒါမှမဟုတ်တည်ကြည်ခြင်းဆိုတာဘုရားသခင်ရဲ့ပညာအဖြစ်သာလင်ဖြစ်ပေါ်လာနိုင်တဲ့အရာတစ်ခုဖြစ်ပါတယ် So in this text, the word is referred to as temptation. Again, like I want to explain, like, context determines meaning. So in this context, it's not trials or temptation, but temptation that's under discussion. အခုဒီမှာယာကုပ်ခန်းကြီး1ထဲမှာကျွန်တော်တို့ဒီအခန်းငယ်7အထိပြောလိုက်တဲ့အရာကစုံစမ်းနှောက်ယှက်ခြင်းဒါမှမဟုတ်ဘယ်လိုသုံးလဲအထူးထူးအပြားပြားသောစုံစမ်းနှောက်ယှက်ခြင်းနဲ့ကြုံတွေ့ရတဲ့အခါမှာလို့ပြောတယ်နော်အဲ့ဒီစုံစမ်းနှောက်ယှက်ခြင်းဆိုတာကမှားယွင်းသွားစေနိုင်တဲ့အကြောင်းအရာတွေများစွာရှိတယ်ဥပမာအနေနဲ့ဒီမှာအထီးကျန်နေတာမျိုးတို့ဆင်းရဲတာတို့ချမ်းသာတာတွေပေါ့နော်အဲ့ဒါဟာကိုယ့်ရဲ့ဖြစ်ခြင်းပဲဒါပေမဲ့ဒီမာနကအခွင့်အရေးယူပြီးတော့မှအဲ့ဒီအရာဟာကျွန်တော်လဲစရာဖြစ်သွားနိုင်ပေမဲ့လဲစရာအတွက်အသုံးမပြုမိဘူးအရာအတွက်တွင်တင်နေခြင်းတည်ကြည်နေဖို့ဆိုတာအဲ့ဒါကိုပြောနေတာဖြစ်ပါတယ် So let's read verses 13 through 15. အခုဒီခန်းငယ်73ကနေ15ကိုဖတ်ရအောင် ခန်းငယ်73မှ15အပြစ်သွေးဆောင်ခြင်းခံရသောသူမည်ဒီကား
ဘုရားသခင်သည်ငါ့ကိုသွေးဆောင်တော်မူသည်ဟုမပြောစေနှင့်မကောင်းသောအရာသည်ဘုရားသခင်ကိုမသွေးဆောင်နိုင်ရာကိုယ်တော်သည်လည်းအဘယ်သူကိုမျှအပြစ်သို့သွေးဆောင်တော်မမူမိမိတတ်မဲ့သောစိတ်ဆွဲငင်ဖျားယောင်းခြင်းကိုခံတော်သူမည်သည်ကားအပြစ်သွေးဆောင်ခြင်းသို့ရောက်တတ်၏တတ်မဲ့သောစိတ်သည်ပဋိသန္ဓေယူ၍ဒုစရိုက်ကိုဖွာတတ်၏ဒုစရိုက်သည်လည်းပြည့်စုံလျှင်သေခြင်းကိုဖွာတတ်၏ All right, in this text, we learn that temptation never comes from God. ဒီကျမ်းပိုက်ကိုကျွန်တော်ကြည့်တဲ့အခါမှာစုံစမ်းနှောက်ယှက်ခြင်းတင်အပြစ်သွေးဆောင်ခြင်းကိုခံရသောသူဘုရားသခင်ငါ့ကိုသွေးဆောင်တယ်ဟုမပြောစေနဲ့တဲ့အပြစ်သွေးဆောင်ခြင်းလို့ခေါ်တယ်နော် So when someone gives in to temptation, we cannot blame God because he is not the source. လူတဦးတယောက်ကအပြစ်ထဲသို့ပါသွားတဲ့အခါမှာအိုးဘုရားကငါ့ကိုအပြစ်သွေးဆောင်တယ်လို့ပြောဖို့မဟုတ်ဘူး။ဘာကြောင့်လဲဘုရားကအပြစ်နဲ့ဘယ်တော့အခါမှသွေးဆောင်တာမရှိဘူးတဲ့ Notice the process. ဒါပေမဲ့လူတယောက်ဟာဘယ်လိုနည်းနဲ့စုံစမ်းခြင်းတဲ့သို့အပြစ်သွေးဆောင်ခြင်းတဲ့သို့ပါသွားတယ်လဲ There is desire. ပထမဆုံးအနေနဲ့ကျွန်တော်တို့ဘာဖြစ်ရလဲဆိုလို့ရှိရင်ပထမဆုံးတတ်မဲ့ခြင်းရှိတယ် This refers to like almost a lust, an intense desire for something one shouldn't have. ဒီမှာအင်္ဂလိပ်လိုကြတော့ desire lust ဆိုတာသူတို့ခွဲသေးတယ် desire ဆိုတာ तू ကလိုချင်တယ်အရင်လိုချင်တယ်ဘယ်အတိုင်းတာထိလိုချင်လဲတတ်မဲ့ဒီတိုင်အောင်ကို तू ကလိုချင်နေတာဖြစ်ပါတယ် All right. So our desires, Satan, it's a fishing metaphor. Next, you have he lures and entices us. ဒီမှာကျွန်တော်တို့ကိုဘာလဲသူကမိမိတတ်မဲ့သောစိတ်ဆွဲငင်ဖျားယောင်းခြင်းကိုခံတော်သူမိတွေကအပြစ်သွေးဆောင်ခြင်းတို့ရောက်တတ်၏လို့ပြောတာနော် Philip, are most people familiar with fishing with a hook, like with bait? Yeah ကျွန်တော်တို့ဒီဘာလဲငါးပြားချိတ်နဲ့ငါးပြားတာကျွန်တော်တို့အားလုံးသိကြတယ်မဟုတ်လား သိတယ် So right now, what you have here is like bait on a hook that ကျွန်တော် lure. တို့အဲ့ငါးပြားတဲ့အခါမှာငါးစာလေးကျွန်တော်တို့တီကောင်ပဲဖြစ်ဖြစ်ဒါမှမဟုတ်တခုခုသူကငါးကိုဆွဲဆောင်ဖို့ကျွန်တော်တို့ဒီငါးစာထဲ့တယ်မဟုတ်လား So when we bite into temptation, the hook leads to spiritual death, verse 15. အခန်းငယ်15မှာကျွန်တော်တို့14-15မှာလူတယောက်ကမကောင်းတဲ့အမှန်သိရင်လည်းတတ်မဲ့လာတယ်လူချင်းတယ်တတ်မဲ့လာတယ်အဲ့ဒီတတ်မဲ့ခြင်းကကျွန်တော်ကိုဆွဲဆောင်တယ်အဲ့ဒီဆွဲဆောင်ပြီးတော့မှကျွန်တော်ဆွဲဆောင်ပြီးတော့မှစားလိုက်တဲ့အခါမှာအဲ့ဒီကျွန်တော်တို့ဒီငါးမြားချစ်ကိုမမြင်ရဘူးကျွန်တော်တို့ကဒါနဲ့ဒီအသားကိုစားလိုက်တဲ့ထင်ပြီးတော့မှစားလိုက်တာနဲ့ကျွန်တော်တို့ကဘာဖြစ်သွားလဲတည်ခြင်းတို့ပူဆောင်သွားပါတယ် So in verses 16 through 18, he reminds us that if it's truly good, it comes from God. ဒါကြောင့်အခန်းငယ်16ကနေ18ထဲမှာတကယ်ကိုကောင်းတဲ့အရာများသာဖျားထံမှလာတယ်ကောင်းမြတ်ဆုံးလင်သောစုကျေးဇူးများသာဟာဖျားထံကလာတယ်လို့ပြောတယ်မကောင်းတဲ့အရာဖျားထံကလာတာမဟုတ်ဘူး But if it's sinful, verses 13 through 15 says it comes from the adversary and temptation. ဒါပေမဲ့အခန်းငယ်73ကနေ15ထဲမှာပြောတယ်အပြစ်သွေးဆောင်ခြင်းဒါတတ်မဲ့ခြင်းဆိုတာတွေအားလုံးကဒီရန်သူထံကနေလာတာဖြစ်ပါတယ် Let's read verses 16 through 18. အခန်းငယ်16ကနေ18ကိုဖတ်ရအောင် ငါချစ်သောညီကိုတို့အလွဲမယူကြနှင့်ကောင်းမြတ်ဆုံးလင်သောစုကျေးဇူးရှိသမျှတို့သည်အလင်းတို့၏အဖထံတော်မှတက်ရောက်သည်ဖြစ်၍ခေရမှပါကြ၏ထိုအဖသည်ဒီလျော့သိမ်းခြင်းမရှိပြောင်းလဲခြင်းအရေးနှင့်ကင်းလွတ်တော်မူ၏မိမိတတ္တဝါတို့တွင်ငါတို့သည်အူးသီးသောအသီးကဲ့သို့ဖြစ်ခြင်းငါတ
တမန်တရားစကားအဖြစ်မိမိတို့အတိုင်းငါတို့ကိုဖြစ်ပွားစေတော်မူ၏ All right. So when it comes to the idea of Father of lights, this is a Jewish idea about God's creative power. ကိုတင်မုတ်တာတို့ရဲ့အဖလို့ပြောတဲ့အခါမှာအဲ့ဒါဂျူးလူမျိုးတွေရဲ့တင်အတွေ့အခေါ်နဲ့သက်ဆိုင်နေတဲ့အကြောင်းအရာဖြစ်ပါတယ်ဒီမှာတင်မုတ်တာအားလုံးရဲ့အဖလို့ပြောလိုက်တဲ့အခါမှာဖျားသခင်ရဲ့ဖန်ဆင်းခြင်းကိုတိုက်ရိုက်ထိခိုက်တဲ့အတုံးအနှုံးမျိုးအတွေ့အခေါ်မျိုးဖြစ်ပါတယ်တဲ့ And so he has created us with the ဘာ word ကြောင့် of လဲဖျားသခင်ကကျွန်တော်တို့ကိုဖန်ဆင်းခဲ့တာဖြစ်ပါတယ် This comes by means of the word of truth. အဲ့ဒါတမန်တရားစကားဖြစ်ပါတယ် And this is going to set up what he's going to talk about being where we are created with a purpose of doing God's word. ကျွန်တော်တို့ဖျားကကျွန်တော်ကိုဖန်ဆင်းတာကောင်းသောအကျင့်ကိုကျင့်ဖို့ကောင်းသောအရာကိုလုပ်ဖို့ဖန်ဆင်းခဲ့ပေမဲ့အခုမကောင်းသောအရာကိုကျွန်တော်လှုပ်လိုက်တဲ့အခါမှာဘယ်လိုဖြစ်သွားစေလဲ။အိုဖျားကိုကမုတ်တာပြောလိုက်တဲ့အခါမှာမုတ်တာပြောတော်သူဖြစ်သွားတယ်။အဲ့ဒီလိုနဲ့ကျွန်တော်တို့ကပါလေကိုကဒီဖျားကိုပြန်ပြီးတော့မှတိုက်ရိုက်စန့်ကျင်တဲ့သူဖြစ်လာပါတယ် As the Father of lights, he does not change like the heavenly bodies. နောက်ဒီမှာအလင်းတို့၏အဖလို့ပြောတယ်နော်စောစောကကျွန်တော်ပြောတာမှားသွားပါတယ်မုတ်တာရဲ့အဖမဟုတ်ဘူးအလင်းတို့၏အဖလို့ပြောတဲ့အခါမှာအလင်းကဘာကိုဆိုလို့လဲသူကကျွန်တော်တို့ကိုဖန်ဆင်းတဲ့လူအပ်သမျှကိုပေးတဲ့အဖဖြစ်သောကြောင့်သူကောင်းတဲ့အရာအတွက်ပဲရည်ရွယ်ပြီးတော့မှဖန်ဆင်းတာဖြစ်ပါတယ် God is unchangeable. နောက်ဖျားသခင်နေရွေ့ရော့တင်းငင်းခြင်းမရှိပြောင်းလဲခြင်းအရေးနဲ့ကင်းလွတ်တယ် He brings life through truth. သူကဒီတမန်တရားကိုအသက်ရှင်စေတယ်တဲ့ And he rewards those who are steadfast. နောက်ဒီတစ္ဆာရှိတဲ့သူများကိုအကျိုးပေးသောဖျားဖြစ်ပါတယ် And this brings about responsibility in our lives. ဒါကအခုဖျားသခင်ကကျွန်တော်ကိုဖန်ဆင်းတဲ့ကောင်းသောအရာတွေကိုပဲပေးတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ပေါ်၌ဒီတာဝန်ရှိလာပါတယ် So Philip, I know it's getting late for you, so we'll drive a peg right here on verse 18, and we'll pick up verse 19 next week. Okay ဒီနေ့တော့နည်းနည်းနောက်ကျနေပြီဖြစ်တဲ့အတွက်ဒီအခန်းငယ်18နဲ့ကျွန်တော်တို့ဒီနေ့ဖြတ်လိုက်မယ်နောက်ပတ်ကြမှာကျန်တဲ့အပိုင်းတွေကိုကျွန်တော်ဆက်လေ့လာသွားမှာဖြစ်ပါတယ် Okay, so all right, so we've learned much about James chapter 1, and we'll continue it next week. ကိုဒီနေ့ယာကုပ်ခန်းကြီး1တဲကအချက်လေးအများကြီးကျွန်တော်လေ့လာခဲ့ပါတယ်လာမယ့်ပတ်မှာဆက်ပြီးမှလေ့လာကြအောင်မှာဖြစ်ပါတယ်မိကုံးမေးစာများရှိမလား any question Okay no question so All right, let's just stop recording.